ဒီနေ့အဖြစ်ကိုယ့်ရဲ့မြောက်မနေ့ကဆိုရင်ဒါပြိဿတော်ဘာကိုဒါတူတူနဲ့လိုရင်းပေါ့လေဒါပြီးခဲ့ပြီဒါကိုယ့်ရဲ့မြောက်ဖြစ်လာပြီဖြစ်တဲ့အတွက်ဝိပဿနာကိုတက်လာရမှာဖြစ်ပါတယ်ဒီရှိရမြောက်တီဒါဥစဉ်ပြောလာတဲ့အတိုင်းဒီပြန်လုပ်တွေလည်းလုပ်ခဲ့မယ်လို့ဥစဉ်ယုံကြည်တယ်။ဥစဉ်တရားတွေနာကြားတဲ့ပုဂ္ဂိုလ်တွေပေါ့လေ။ဥစဉ်ပြောတဲ့အတိုင်းလုပ်မယ်လို့ယုံကြည်ပါတယ်။အခုယုံကြည်လို့ပဲဒါဥစဉ်လုံးကဝိပဿနာကိုလည်းပြရမှာဖြစ်တဲ့အတွက်ဆက်လက်ပြီးတော့ဒါဝိပဿနာတရားတွေဒိဋ္ဌိပြုတ်တရားတွေဆက်ဟောမှာဖြစ်တယ်။ဒါကြောင့်မို့ဆယ်ောက်မယ်ဆိုတော့တဲ့ယောဂီရဲ့တန်တာမှာမြတ်စွာဘုရားညွှန်ပြထားတဲ့ယောဂီတွေရဲ့ခြင်းဝတ်ဆိုတာရှိတယ်။အဲ့ဒီခြင်းဝတ်6ခုကိုဇေယျပြောပြမယ်။ယောဂီပုဂ္ဂိုလ်ဒီအမှုမများရပါဘူး။အပ်ပြီးတော့စကားသိမ့်စီရမယ်။စောင့်စည်းဣန္ဒြေရှိရမယ်။အိမ်နေနိုးကြမှုရှိရမယ်။အစာမကြည့်ရဘူး။တယောက်တည်းနေနိုင်ရမယ်။အမှုမများစကားသိမ့်စီစောင့်စည်းဣန္ဒြေအိမ်နေနိုးကြအစာမကြည့်တယောက်တည်းနေ။ဤ6ထွေကျင့်တဲ့ယောဂီများအမြတ်စွာဘုရားယောဂီတွေကျင့်ဖို့ပေါ်ထားတာရှိပါရဲ့ဓမ္မိုးစွာဘုရားဒါလင်္ကာလေးစတာတာဖြစ်ပါတယ်အမှုမများရပါဘူးအမှုကိစ္စတွေအများများတယ်ဆိုရင်လည်းတရားလို့အာမထုတ်နိုင်တဲ့အတွက်ကိလေသာတွေတတ်ပြီးတော့ဒုက္ခင်းလူချင်းတဲ့ပန်းတိုင်ကိုရောက်ပါဘူးနိဗ္ဗာန်ကိုလည်းမြေမောင်ပြုနိုင်မှုဒုတိယပေလေးပါလည်းမပိတ်နိုင်ပါဘူးအမှုတတ်နိုင်ဆုံးနည်းအောင်ပြောပြပါတကောစားတယောက်ထဲနေရင်တော့မှကိုယ့်အတွက်လိုအပ်တာတွေကိုလိုအပ်တဲ့လောက်တွေပဲအမှုများပါဟုတ်ပြီနော်အမှုနည်းနိုင်တဲ့လောက်နည်းအောင်ပြောပြပါဦးမြစကားတိတ်စီစကားတွေအရင်မပြောပါနဲ့တရားအထုတ်နေစဉ်တွဲမှာကိုယ့်တရားအလုံးနဲ့ခန္ဓာအရှိနဲ့ညာတိကဲ့အောင်ပြောပြပါစောင့်စည်းအိန္ဒြေမျက်စိနာနာလျာကိုစိတ်ဆိုတဲ့အိန္ဒြေ6ပေါက်ကိုတတ်နိုင်ဆုံးဒီချိန်မှာဆောင်စီပါဘုရားတရားအထုတ်နေစဉ်အတွင်းလေးကတော့ဆောင်စီပေးပါเนาะဒါအွန်လိုင်းတက်တယ်ဆိုရင်လည်းမဆိုင်နဲ့เนาะကိုကိလေသာတမ်းမဲ့ဒီဟိုမျိုးတွေပေါ့ကွန်ဆက်တွေเนาะရှိုးပွဲတွေမကြည့်ပဲနဲ့အော်ဒီအဋ္ဌံကွာဒီဆက်လေးရဲ့နှစ်ပတ်လောက်ကတော့ငါဒီပွဲတွေမကြည့်တော့ဘူးเนาะကိုရဲ့ကိုနဲ့ကောင်းရံဖြစ်တဲ့เนาะကိုပညာရေးရတခုကိုလေ့လာမယ်။ဆောင်းပါးတွေနားထောင်မယ်၊တိတ်ဟားတွေနားထောင်မှုကငါနေမယ်။ဆိုတော့အမှုမများအောင်လည်းနေရမယ်။စကားသိစီစောင့်စည်းဣန္ဒြေရှိအောင်လည်းနေရမယ်။မျက်စိနာနာလျာကိုစိတ်မှဣန္ဒြေလေးစောင့်စည်းပြီးတော့တောင်ကြီးမြောက်ကြီးမလုပ်ဘဲနဲ့ကိုတရားလေးလုပ်တဲ့အခါမှာမျက်စိလေးအောင်ချပြီးတော့စဉ်ကြံလေးတွေခောက်တုံခောက်ပြန်လျှောက်ပေးရမှာဖြစ်တဲ့။တောင်စီဣန္ဒြေနိုးကြမိမိဒီဣန္ဒြေနိုးကြမှုရှိရမယ်။တရက်ကိုကွာ6နာရီအိပ်ပဲညအောင်ဆိုရင်6နိုင်ကိုနှိုးဆက်ပြီးနှိုးဆက်เนาะအချိန်6နိုင်ပေါ့ဦးဇင်းတော့ညမညပိုင်းတယ်အချိန်6နိုင်ပဲဟိတဲ့ဆိုတော့နေ့လေတော့ခဏတပြုံနေနေနိုင်ကတော့ဖိတ်တာပေါ့เนาะအဲ့လိုလေးလုံးနေမှာဆိုရင်အဲ့ဒီမျိုးကြမှုလည်းရှိပါတယ်ဟိုကိုက limit မလုပ်ထားဘဲနဲ့ဆိုရင်7နိုင်8နိုင်တွေဖြစ်သွားရင်တော့မကောင်းဘူးအဲ့ဒါပြီးတော့အစာမကြည့်ရပါဘူးအစာမကြည့်ဘူးဆိုတော့ဟာရှင်မနည်းနည်းပဲစားရမှာဒီလိုမဟုတ်ဘူးခုနဲ့မတည့်တဲ့အစာတွေမတည့်မှန်းတည့်ရတယ်လည်းစားနေတယ်ဆိုရင်တော့ဒါအစားကြီးတာပဲဥပမာတွေးလို့ရှိနေတယ်တွေးတိုးတတ်တဲ့အစာတွေအချိုတွေเนาะအချိုရည်ပွေးတွေနင်းကတောက်နေတယ်ဆိုရင်တော့ဒါတူဒါတူတွေမလျော်တော့ဘူးအစားကြီးသွားပြီဆိုတော့ညံနဲ့ရှင်းကြရမှာပေါ့เนาะကိုကျမကြီးအတွက်တယောက်တည်းနေအရှင်ဘုရားမိသားစုနဲ့နေတာဘုရားတိုင်းဝန်းနဲ့နေတာဘုရားဟိုတယောက်စကားဆိုရင်ဒီပြီးတော့လို့ဆုလိုက်နေတာပဲတယောက်တည်းနေလို့ပဲဖြစ်မလဲဒါဟိုကကျားတော်တပါပြောလို့ပေါ့ရှင်စန္ဒာတိကပြောလို့เนาะတယောက်တည်းနေတစိတ်แท้နေရင်တယောက်နေရပါပဲအများနဲ့နေပြီမဲ့ကိုယ့်ရဲ့တတိပဌာန်းလေးကိုယ့်စိတ်ကလေးကိုစောင့်ကြည့်နေရင်တယောက်တည်းနေရပါပဲဒါကြောင့်မို့ဒီ6ထွေကိုယောဂီတွေကျင့်ရမှာဖြစ်ပါတယ်ဒါဒီနေ့ဝိပဿနာဘက်ကိုနည်းနည်းရှင်းပြမယ်ဒိဋ္ဌိဖြုတ်ပုံလေးပြောမယ်ပြီးရင်ဝိပဿနာတော့ချိန်ရကြမှာရမယ်အဲ့ဆိုတော့ဒါလေးအမိကုန်ချုပ်မယ်အမှုမများစကားသိစီစောင့်စီဣန္ဒြေအိနေနုကြအစာမကြည့်တယောက်တည်းနေကျင့်လေယောဂီများဒီအကျင့်ကိုကျင့်ပေးပါဒီလင်္ကာလေးမကိုစီရပြည်စက်ထားတဲ့အတွက်အမတမမိမိတို့ယောဂီတွေကျက်ထားဖို့လိုပါတယ်
ဆိုဒီနေ့ဟောမယ့်တရားကောင်းစဉ်ကတော့ယုံနာတိလင်ဒိဋ္ဌိစဉ်တရားတော် How to understand our mind and body ဆိုဒီနေ့ကဒိဋ္ဌိဖြုတ်ပြီပေါ့နော်ဆိုဒီနေ့ဒိဋ္ဌိပြုတ်လေးကိုလူရင်းသူရှင်းနဲ့ပြောမယ်ဆိုရင်ဦးဇင်းတို့ဒိဋ္ဌိပြုတ်မကြရင်ဒါပြောမယ်ဒိဋ္ဌိဘာကြောင့်ဖြုတ်ရလဲဦးဇင်းတို့ကဒိဋ္ဌိ62ပါးရှိတယ်ဒိဋ္ဌိ62ပါးဒီဗျာမြတ်စွာဘုရားဟောထားတဲ့တုတ်တန်တွေမှာဒိဋ္ဌိ62ပါးရှိတယ်အဲဒီ62ပါးရဲ့ခေါင်းဆောင်ဒီတက္ကရာဒိဋ္ဌိပဲ62ပါးရဲ့ခေါင်းဆောင်ဒီတက္ကရာဒိဋ္ဌိပဲဒီဒိဋ္ဌိကိုပြုတ်မယ်ဆိုရင်ဒိဋ္ဌိပြုတ်ရင်ဝိသေကိစ္စနဲ့ပြုတ်ပါမယ်ပြုတ်မယ်ဆိုရင်တောတပ္ပံပြပါတယ်ဒါကြောင့်မို့ဒိဋ္ဌိဖြုတ်ချင်တယ်ဆိုရင်နော်ခန္ဓာပရိစ္ဆေသမုပ္ပါဒနာလဲရမယ်ဒါအစဉ်လေးထပ်ပြောမှာနော်နော်နိဗ္ဗာန်လိုချင်ပါတယ်ဆိုရင်နိဗ္ဗာန်ကြီးကိုလိုချင်ပါတယ်ဆိုရင်ဝိပဿနာတရားထွက်ရမယ်ဝိပဿနာတရားအထုံးမယ်ကြာရင်ခုနကဘာကြောင့်ဝိပဿနာတရားထွက်ရမယ်နိဗ္ဗာန်လိုချင်ပါနေပါဘုရားတရားဒီကြမ်းအထုလို့မရတယ်ဘူးလေ။မင်းလာရောက်လာထိုင်กว่าဖြစ်ဖြစ်ရှုဘယ်မှာနားမလဲခင်ဗျဘလို့မှမရတယ်။ဒိဋ္ဌိကိုအတိနဲ့กว่าဘူးပါဘူး။ဘာကြောင့်လဲဆိုတော့ပထမနေပါဒီဒိဋ္ဌိကိုအပြီးกว่าပြီးတော့သောတာပန်ပြီးအောင်လုပ်မှဖြစ်တယ်ဆိုရင်ဒိဋ္ဌိကိုကြွတင်ပြီးတော့အတိနဲ့กว่าအောင်လုပ်ပါဘူး။ဒိဋ္ဌိကိုအတိနဲ့กว่าအောင်လုပ်မှကြရင်ခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုနားလည်အောင်ကြိုးစားပါဦး။ခန္ဓာပရိစ္ဆေသမုပ္ပါဒ်နော်။လက်ရှိပြစ္ဆုတ်ခန့်မှာပေါ်နေတဲ့ခန္ဓာပရိစ္ဆေသမုပ္ပါဒ်။အဲ့ဒီခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုနားလည်ဖို့လဲစာပရိစ္ဆေသမုပ္ပါဒ်ကိုလုပ်ပါဦး။နော်ဒါကမဟုတ်ရှေ့ရဲ့ဥပနိတရားပါဒါကမလို့ရင်ပါဖြစ်တယ်ဒါမလို့ရင်ပါဖြစ်မလဲဆိုတော့ဒုမညံပူညံရဖို့အမထာမနေမှာပေါ့ဘာကြောင့်လဲဆိုတော့ဒိဋ္ဌိကိုတိတယ်မကွာဒါဥပမာတွေအများကြီးရှိပါတယ်အဲ့လိုဒိဋ္ဌိကိုတိတယ်မကွာပဲနဲ့အာထုတ်နေတဲ့เนาะရှင်သန္တာလို့ရှင်နုလုဒ္ဓါလို့တာတိယဟန်လို့သူတို့တော်တော်နဲ့မရနိုင်ဘူးဒီဒိဋ္ဌိရောတွေရှင်းပြီးမှပြစ်စံဥပဒေကိုအကြောင်းကျိုးတွေနဲ့နားလည်ပြီးမှအထောက်လဲတဲ့ကောင်ရောဟုတ်တိုင်းတိုင်းဆိုရင်ပြုညာနေကိန်းပြီးတော့တောတာပန်ဇာကအနာကယဟနာတွေဖြစ်ကုန်ကြတယ်။ဒါကြောင့်မို့ဗလဝဝိပဿနာဖြစ်ချင်ပါလေအာကြည့်တဲ့ဝိပဿနာဖြစ်ချင်ပါလေဆိုရင်ဒိဋ္ဌိကိုအတိနဲ့ဆင်အောင်ကြိုးစားရမယ်။ဒိဋ္ဌိကိုအတိနဲ့ဆင်အောင်ကြိုးစားမယ်ဆိုရင်နော်ပြစ်စံဥပဒေအခုဒါ9ရက်တိုင်းသင်ခဲ့ပြီးအခုစာပြစ်စံဥပဒေကနေခန္ဓာပြစ်စံဥပဒေတွေကိုထည့်နေအောင်ကြိုးစားမယ်။အဲ့ကြောင့်မို့ခုဦးဇင်းတို့ခုမြင်နေတဲ့ခုဒီတင်နန်းလေးကိုတက်ချင်တယ်ဒါလေးကိုနားထောင်ချင်တယ်တဲ့ကို15မိနစ်ကလေးမများပါဘူးအဲ့ဒါဆိုတော့ခုစိတ်ထဲမှာဟိုစူးစားချင်တဲ့စိတ်ကလေးရှိတယ်အထောက်ချင်တဲ့စိတ်ကလေးရှိတယ်ဒါစိတ်တော်လေးပြောနေပြီနော်အဲ့ဒါဒီ minds ပဲတွားချင်တယ်လာချင်တယ်တရားထိုင်ချင်တယ်တရားနာချင်တာလေးကနန္တရားတရားနာတဲ့ဟန်ကယုတ်တရားအဲ့မှာပုဂ္ဂိုလ်တ attva မပါဘူးဆိုတာမျိုးကြည့်ရမယ်။နောက်ပုဂ္ဂိုလ်တ attva ယောက်ျားပဲမိန်းမပဲဆိုတာပညာရှိအခေါ်ရှိတကယ်ရှိတာယုံနဲ့တော့ပဲရှိတယ်။အခုဒီလိုတရားနာကျင်တဲ့ဒါဖုံးလေးကိုဖွင့်လိုက်တဲ့ online ကနေနားအောင်မယ်ဆိုတာပထမစိတ်မပါဘဲနဲ့ဒီဖုံးကိုဖွင့်လို့မရဘူး။ဒါကြောင့်မို့စိတ်တာရှင်စွာဘုရားဟောဆိုတော့စိတ်ကဥဆောင်နေတယ်။ဥဆောင်နေတဲ့စိတ်ကလေးကနံတရား။ဟုတ်ပြီနော်။အဲ့ဒီမှာပါကျင်နာလေးကအနန္တရာတရားနာကျင်နာလေးကအနန္တရာတရားနာတဲ့ခုနာတဲ့ဟာကယုတ်တရားယုတ်နဲ့နာမယ်ရှိတယ်။အဲ့ဒါလေးကိုနည်းနည်းလေးချက်လိုက်ကြည့်လို့ဆိုတော့ယုတ်တရားလေးရူပခန္ဓာနန္တရားလေးနာခန္ဓာ၄ပါးနန္တရားနာခန္ဓာ၄ပါးပါလေတဲ့ဒါမစင်းချင်းချင်းလည်းပြောခဲ့ပြီ။နော်ခံစားတဲ့မှတ်သားတဲ့ဖောက်ပြန်ခံစားမှတ်တာပြုတ်ပြင်သိဝိညာဉ်ဟုတ်ပြန်ခံစားမှတ်သားပြုပြင်သိဝိညာဉ်ကအင်ခန္ဓာမှာဟုတ်တယ်နော်ဖောက်ပြန်တတ်တဲ့ဘောအစုဖြစ်ပြမှုကရူပခန္ဓာခံစားတတ်တဲ့ဘောအစုဖြစ်ပြမှုကနော်ဒါဝေဒနာခန္ဓာမှတ်သားတတ်တဲ့ဘောအစုဖြစ်ပြမှုကသိညာခန္ဓာပြုပြင်တတ်တဲ့ဘောအစုဖြစ်ပြမှုကသင်္ခါရခန္ဓာသိရတဲ့ဘောအစုဖြစ်ပြမှုကဝိညာဉ်နဲ့ခန္ဓာဆိုပြီးတော့နာမ်ခန္ဓာ၄ပါးနဲ့ရုပ်ခန္ဓာ၅ပါးပေါင်းတော့ယုံနဲ့နာအဲ့ဒါအပြည့်အစုံဦးဇင်းတို့တခါတခါမှရှိတယ်အဲ့လိုရှိတဲ့အတွက်ဦးဇင်းတို့
နော်ဒါတွေကိုသိဖို့လိုတယ်ယုံနာကွဲကျင်တယ်ဆိုရင်ဒီခန္ဓာ၅ပါးခုပေါ်နေတဲ့ခန္ဓာလေးခုမျက်လုံးလေးတစ်လုံးဖွင့်လိုက်တာနဲ့အခုဇင်းရဲ့အစင်းတန်နေမြင်ရတယ်အစင်းနေမြင်ရတယ်ဖြူဒီကြောင်ကြအစင်းနေမြင်ရတယ်ဆိုရင်ဒါမျက်လုံးမှာမြင်စိတ်နဲ့တကွာเนาะမျက်လုံးမှာပေါ်တယ်เนาะမြင်စိတ်ပေါ်တယ်ခေါင်းဆောင်လေးကဝิญญาณနဲ့ခန္ဓာဆိုတဲ့မြင်စိတ်ကလေးတို့တော့အဲ့ဒါမှအရေးကြီးတယ်เนาะနာခန္ဓာလေးပါပေါင်းပေါ်တယ်လို့မှန်အမြင်စိတ်ကလေးမှာသို့တူပဲကြာစိတ်နာစိတ်စားစိတ်ကိုယ်ပေါ်မှာထိတွေ့စေ၊ရာနာကောင်းစေ၊ဝမ်းထဲမှာကြံတွေ့စေပေါ့နော်။အဲ့လိုပေါ်တိုင်းပေါ်တိုင်းအခုမြင်စိတ်တစ်ခုထဲမှာနာမ်ခန္ဓာလေးပါအတူတူဖြစ်တယ်။ပြီးရင်အတူတူပြည့်စုံသွားတယ်။ရုပ်ခန္ဓာရောခင်ဗျာ။အော်မျက်လုံးမျက်စိအကြည်ကရုပ်မျက်စိအကြည်နဲ့ခုနကဖြူနီကြောင်ကြားဆိုတဲ့နော်အတိုက်တကရုပ်တရား။တစည်းအကြည်လေးကလည်းထောက်လျှောက်ပြည့်စုံနေတာပဲ။သူကကံကပြစ်ချပေးတာ။ဒါကြောင့်မို့လဲဦးဇင်းတို့ကိုမျက်စိအကြည့်ကိုမျက်မှန်နေတတ်ရပြီဦးဇင်းတို့40ကျော်ပြီဆိုတော့မျက်မှန်နေတတ်ရပြီငယ်တုန်းကမျက်စိအကြည့်တွေဟိုရတာဟုတ်တော့ဘူးတောင်းလျှောက်ပြစီနေတာဆဲတွေတရဆအစားထိုးနေတစ်စက္ကန့်မှာဂရေ9000ပြစီပြီးတော့ဂရေ9000ပြန်အစားထိုးနာမည်ကဂရေတသိန်းတပြားညာနဲ့ပြောတာနော်ဦးဇင်းတို့ညာနဲ့ပုထုဇဉ်ညာကိုယူရမယ်အခုဦးဇင်းတို့ဒီတရား